ဘာရင်နဲ့တဘာဝတံခွေကုမ္ပဏီကြီးတွေဖြစ်တဲ့ပြင်သစ်တိုတယ်နဲ့အမေရိကန်ချက်ထရွန်တို့ကမြန်မာနိုင်ငံကနေထွက်ခွာဖို့အသီးသီးဆုံးဖြတ်လိုက်တာဟာတရားဝင်မှုကိုရိုက်ချိုးခံလိုက်ရတဲ့စစ်ကောင်စီအတွက်တော့နိုင်ငံရေးအရအများကြီးအထိနာစေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကပြောလိုက်ပါတယ်စစ်ကောင်စီရဲ့အဓိကဝင်ငွေရလန်းတွေကိုဖျက်တောက်နိုင်တာဟာဆရာနာရှင်တော်လန်ရေးမှာဘလောက်အကျိုးရှိပါလဲဆက်လက်ပြီးနိုင်ငံပိုင်ရန်နဲ့သွားတံခွေလုပ်ငန်း MOG ကို EU နဲ့အမေရိကန်ကဆက်လက်ပိတ်ဆို့အရေးယူမဲ့အလားအလာတွေကဘယ်လိုရှိပါလဲဒီ channel နဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရရဲ့လျှက်စစ်နဲ့စွန့်ရင်ဝင်ကြီးဖြစ်သူဦးစိုးသူရထွန်းကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဟုတ်ဝင်ကြီးမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကျွန်တော်ပထမဆုံးမေးချင်တာကတော့ Total နဲ့ Chevron ပေါ့သူတို့ကုမ္ပဏီတစ်ခုစလုံးတက်တိုက်ဆန်ဆန်ပဲဒီမြန်မာပြည်ကနေပြီးတော့ထွက်ဖို့အတွက်ကြေညာချက်တွေအသီးသီးထုတ်တာပေါ့နော်ဆိုတော့ဒီကုမ္ပဏီတစ်ခုမြန်မာပြည်ကနေထွက်ခွာတာဘယ်လောက်ထူကြလဲဆရာစစ်ကောင်စီအတွက်ဘယ်လောက်ထိခိုက်နိုင်လဲအဲ့လိုမျိုးဒီစစ်ကောင်စီကအခုကုမ္ပဏီနှစ်ခုပေါ့ဒီ Total နဲ့ Chevron ကပေါင်းထားတဲ့ကုမ္ပဏီတစ်ခုတည်းပေါ့ Total EMB မြန်မာကနေပေးရတဲ့လစဉ်ပေးရတဲ့ရှာပေးနိုင်တဲ့ဝင်ငွေကအကျမ်းပြည့်ဆိုရင်တစ်လောက်ဒေါ်လာတန်40လောက်ရှိတယ်ပေါ့တန်40ဆိုတနေ့ဆိုရင်ဟိုအားလုံးသိရမယ်ဟလာဟိုတန်900လောက်နီးနီးရှိတယ်ပေါ့ဟိုအဲ့ဒီဝင်ငွေဒီရသွားမယ်ဆိုတဲ့အခြေခံတစ်ချက်ပါတယ်အခြေခံအကြဆုံးပြောရင်တော့အစိုးရတရရဲ့တရားဝင်မှုပေါ့ legitimacy ပေါ့တရားသူတို့ရဲ့တရားဝင်မှုကိုရိုက်ချိုးလိုက်တာပဲငွေကြေးတန်း40တနေ့ကိုတန်း900လောက်ဆိုတာတက်ပိုကြီးတဲ့အကြောင်းအရာတော့မင်းတို့ကတရားဝင်မင်းတို့ကိုစီးပွားရေးလုပ်ငန်းရှင်အကြီးကြီးတွေကဒီလောက်ကြီးတဲ့လုပ်ငန်းကြီးတွေကမင်းတို့ကိုမယုံကြည်တော့ဘူးမင်းတို့နိုင်ငံမှာစီးပွားရေးလုပ်ဖို့မသင့်တော်ဘူးလို့ထုတ်ပြလိုက်တယ်ဆိုတော့အကြောင်းအရာပါပဲအဲ့တော့တရားဝင်မှုကသာလေအဓိကဖြစ်တယ်ပေါ့ငွေကြေးကရေးကြည့်တာမှန်တော်ညာလေတရားဝင်မှုကိုဖျက်ဆီးလိုက်တာပေါ့သူတို့ကတရားဝင်တော့ဘူးဆိုတော့သဘောတရားကိုပြတယ်ခုနကပြောတဲ့တရားဝင်မှု NUG ရဲ့တရားဝင်မှုနဲ့စစ်ကောင်စီရဲ့တရားဝင်မှုကိုဖော်ပြလိုက်တာဆိုတော့ဒါကြောင့်လည်းသူ့အတွက်အများကြီးထိနာတယ်လို့မြင်ပါတယ်ကျွန်တော်ဒီစစ်ကောင်စီရဲ့အဓိကငွေပင်ငွေရင်းနေပေါ့လေအသွေးဆုံးငွေလို့လည်းခေါ်ကြတာပေါ့အဲ့ဒီလက်စစ်စွမ်းရင်ကဏ္ဍကနေပြီးတော့ဒီရနေတဲ့ဝင်ငွေတွေကိုဖျက်တောက်နိုင်လို့ရှိရင်ဒီဆန္ဒရှင်ဆန့်ကျင်ရေးဒီတော်လှန်ရေးအတွက်ပေါ့ဘယ်လောက်ဒီအကျိုးရှိမလဲခင်ဗျဒီငွေတွေကိုဖျက်တောက်နိုင်ခဲ့ရင်မယ်သူတို့ကဒီရစီမီတာကဒီဘက်ကတဘောတောင်းငွေရရတဲ့ဝင်ငွေဒီပေါ့ရစီနဲ့စွမ်းရင်နဲ့ဆိုင်ကဏ္ဍရတဲ့ငွေရငွေတွေကိုသူတို့မရတော့ဘူးဆိုရင်သူတို့အဓိကလိုအပ်နေတဲ့ပစ္စည်းအစ်စ်တွေဝယ်ဖို့ရောနောက်တကအထူးပြင်တော့ကြည်စံပေါ့လေဟိုကြည်စံလုံးကြတော့သူကအမြဲတမ်းသူကစစ်တိုက်လေးတွေကုန်လေးလေးပေါ့ဒါပေမဲ့အခုချိန်မှာじゃသူတို့ကတနေငါလုံးမှာနေရာအနှံ့ကနေတိုက်ခိုက်တာကိုသူတို့ခံနေရပြီအဲ့ဒီချိန်မှာဒီကြည်စံကုန်ငုံကလည်းကုန်သုံးပြမှုငုံကလည်းဟိုအစာပေါင်းများစွာတိုးတက်နေပြီပေါ့ဆိုတော့အဲ့ဒီချိန်မှာဒီဟိုဟာပေါ့သူတို့ရဲ့ဝင်ငွေရလန်းရောကြသွားမှုကြောင့်စားပြန်ဖြည့်မှုအတွက်ကိုအမတန်ခက်ခဲမှဖြစ်ပါတယ်။ဟိုနမူနာပြောရင်တို့တွေစုံနေတဲ့ဟိုဒီတိုင်းသားဖွဲ့စည်းတွေမှာတော့မှသူတို့ပုံမှန်တိုင်းစောင့်ထားနေမှာသူတို့အခုချိန်မှာအများကြီးပြန်ဖြည့်ရပါတယ်။ဘာလို့လဲဆိုအဲ့တော့ဝင်ငွေရအရန်ရေးကြည့်ပါတယ်။ဟိုဒီလိုမျိုးအချိန်မှာဒီလိုလက်ပတ်ငွေပေါ့လေ။ဟိုတို့တွေဟိုတော့စကားပြောရရင်တော့ဟိုဘတ်ဟိုစွတ်တော်စကားပြောရရင်တော့ဝင်လုံးငွေရင်းတဘောကတော့လက်နဲ့ဝေတာပေါ့။ဒါပေမဲ့တာမန်အသုံးကြီးဆိုတာခုနကပြောတဲ့ကြီးစံနေခက်ခေရန်ဒီကျန်တဲ့ပြုပြင်ထိန်းသိမ်းစီဒီအများကြီးကိုမှာအဲ့ဒါဒီဒီခုနပြောတဲ့တစ်ဖက်ကဒီဘက်ကတန်တရာတောင်းနေဒီဘက်ကတန်တရာလောက်နေအခုတလားတလောက်ကိုထိခိုက်နေတာသွားခြင်းကအများကြီးကိုဝေယူတွန်လိုက်ရတဲ့အကျိုးရှိတယ်လို့ပြင်ပါတယ်ဆိုတော့အခုဒီပြင်သစ်နဲ့အမေရိကန်အခြေဆိုင်ကုမ္ပဏီတစ်ခုကတော့ထွက်ဖို့ပြင်တာပေါ့လေဒါပေမဲ့စစ်ကောင်စီနဲ့နှိစက်တဲ့ဒီတရုတ်တို့ရုရှားတို့လို့ဒီနိုင်ငံတွေကနေကုမ္ပဏီတွေကနေဒီနေရာကိုအစားထိုးဖို့အတွက်ဝင်ပြီးတော့လုပ်တာမျိုးရောဖြစ်မလာနိုင်ဘူးလားတကယ်လို့ဖြစ်လာနိုင်ကြည်ဒီရှိတယ်ဆိုရင်ရောအဲ့ဒါကိုဘလူကာဝယ်မလဲခင်ဗျအန်ယူဂျီနဲ့အဲ့ဒီလိုတန်တရားမျိုးတွေလည်းရှိပါတယ်ဟိုလွန်ခဲ့တဲ့သတိထားမိမဲ့တင်တယ်လွန်ခဲ့တဲ့အလာနေငယ်မှာ Petronas ပေါ့လေမလေးရှားကုမ္ပဏီကအစိုးဆုံးပါသူကတော့ထွက်ဖို့ကြိုးစားတယ်ပေါ့ဘာလို့လဲဆိုတော့သူကမလေးရှားနိုင်ငံအစိုးရရဲ့ဖိအားကြောင့်လည်းပါတယ်သူ့ရဲ့သဘောတောင်းဝေးတွေးနေမှာကြီးတဲ့ထွက်နှုန်းကျဆင်းလာတာကြောင့်လည်းပါတယ်ဒါတွေကြောင့်သူကထွက်ပယ်လို့လုပ်တဲ့ချိန်မှာဒီမှာတည်းကသူတို့နဲ့ပေါင်းတဲ့ကုမ္ပဏီဖြစ်တဲ့တခုပြတဲ့ MBR တွေကနေတော့ယူပြီးတော့လုပ်မယ်ဆိုတဲ့စိတ်ကူးမျိုးရှိခဲ့ဘူးတဲ့တရုတ်နဲ့ရုရှားကတော့တို့အမြင်ကသဘောကတော့ဖြစ်နိုင်ကြီးမဟုတ်မရှိဘူးတော့မပြောလို့ပဲလက်တွေမှာတော့ဒီလောက်ကြီးတဲ့စီမံကိန်းမပြောနဲ့တခြားစီမံကိန်းအသေးတွေတောင်မှဒီကာလမှာတခုမှယင်းနှုံနာတာမရှိသေးပါဘူးပစ္စည်းရောင်းတာတို့တနေ့ရောင်းတာတို့ဒါရှိရှိမယ်
ညီမပြီးမှအရင်တော့လူမျိုးပေါ့လေအရင်ဦးသိန်းစင်အစိုးရလက်ထက်ဘုရုမူကြီးတန်းစီအစိုးရလက်ထက် NLD အစိုးရလက်ထက်ဒီမှာရင်းနှီးမြှုပ်နှံလူမျိုးခုမှကိုဒီနေ့ဒီမရှိသေးတာတိတာပေါ်လွင်နေပါလေပြန်ကြည့်လို့ရှိရင်အဲ့တော့ဒီဟာသူအဲ့ဒီလုပ်ငန်းနေတဲ့ပိုကြီးတဲ့ရင်းနှီးတဲ့သဘောတောင်းွေလုပ်ငန်းမျိုးမှာဝင်ရောက်ရင်းနှီးမြှုပ်နှံမှုဆိုတာအမနာဆွန်လာတဲ့လုပ်ငန်းဖြစ်တဲ့ကြောင့်တို့အမြင်ကတော့ဖြစ်လာနိုင်မယ်တို့တော့မယုံကြည်ပါဘူးအဲနောက်တစ်ခုကတော့ဒီနိုင်ငံပိုင်လုပ်ငန်းပေါ့လေ MOG လို့ခေါ်တဲ့ဒီရန်နဲ့တဘာတံငွေလုပ်ငန်းကိုနိုင်ငံတကာအရေးယူပိတ်ဆို့မှုကိစ္စအခြေအနေကတော့ဘယ်လိုရှိလဲအထူးသဖြင့်ဒီ EU နဲ့ American က sanction လုပ်ဖို့အလားအလာကဘယ်လိုရှိလဲခင်ဗျဟုတ်ပါတယ်ဒါလည်းဒီဟာလည်းတော်တော်ကိုတောက်ချောက်တို့လုံခဲ့တဲ့အဲ6လ10လလုံးကြိုးစားခဲ့တဲ့ကိစ္စလည်းဖြစ်ပါတယ်အဲ့တော့ခုနပြောတဲ့ Total Rune နဲ့တကွာရန်နံကုမ္ပဏီတဘာတံကုမ္ပဏီကသူကဘာလို့အဓိကပြောလဲဆိုတော့သူတို့ကတော့စာချုပ်ရထွက်လို့ပေးလို့မရအောင်ဝင်ပေးရမှာပဲပေါ့ဒါပေမဲ့လေဟိုဒီကိစ္စကဒီတိကတော့သူကဥပဒေသဘောအရဆန်ရှင်လုတ်လိုက်လို့ရှိရင်သူတို့ဒီရှောင်းလို့လွတ်တယ်ဒါဆိုရင်တော့မပေးဘူးပေါ့လေအဲ့လိုပြောခဲ့တယ်လို့ကြောင့်အခုလေတစ်ဖက်မှာလည်းလက်တွေလည်းလုတ်နေကြတယ်အခုတိုတယ်တို့ဟိုချက်ဘရွန်ဆိုကခုနပြင်သစ်တဲ့အမေရိကန်ကုမ္ပဏီကြီးတစ်ခုလုံးကတရားကိုတက်ဆိုင်အစိုးရကို request လုပ်တာကိုလည်းမြင်ရတယ်တခါဟိုဒီဘက်ကအမေရိကန်အစိုးရဘက်ကလွတ်တော်ပဲလွတ်တော်ဘက်ကနေလေဒီဥပဒေတမကိုဆန်ရှင်ကိုထည့်ဖို့ပြင်ဆင်နေတဲ့အတွက်ကြောင့်ဒါစီအများကြီးအပြက်ဖြစ်မယ်လို့လည်းမြင်ပါတယ်တခါတို့တွေလည်းပြီးခဲ့တဲ့ကာလကြောင်းလုံးမှာအကြိမ်မောများစွာတွေ့ခဲ့ပါတယ်သူတို့တန်တယ်မှန်နေတဲ့တက်ဆိုင်တဲ့လူတွေပုံကိုယ်တွေနဲ့ပြောဆိုခဲ့ရတာတွေညှိကုန်ခဲ့ရတယ်သူတို့ကလည်းသူတို့စိတ်ပူတာတွေကိုပြောပါတယ်ခုနတော့ကပြန်မတော့မေးတယ်လို့ပဲသူကဒီတခြားတရုတ်ကုမ္ပဏီကစားတိုးသွားမလားဆိုတဲ့အတွေ့အကြုံသူတို့ကလည်းရှိပါတယ်တို့တွေလည်းအများကြီးအသေးစိတ်ရှင်းပြခဲ့ပါတယ်အဲ့တော့ကျတော့ဖြစ်နိုင်ချေသည်အများကြီးရှိရလို့လည်းမြင်ပါတယ်ဒီတက်လည်းတို့တွေအခုကဒီတိုတယ်နဲ့ဂျပန်ရဲ့လုပ်ငန်းကိုကြိုဆိုရင်းနဲ့တစ်ဖက်ကလည်းဒီခုနပြောတဲ့ MOG ပေါ်တော့ထားရှိရမယ့် sanction ကိုဆက်ပြီးတော့လောက်ရမယ်ဆိုတော့တိုက်တွန်းဖို့လည်းအစီအစဉ်လည်းရှိပါတယ်ဆိုတော့ဒီလိုမျိုးအရွေးတစ်ခုဖြစ်လာအောင်လို့နီလန်းမျိုးစုံနဲ့လှုပ်ရှားရတယ်ဒီအဓိကတော့လူမှုပေါ့ဆရာလူမှုပြည်သူလူမှုတွေပြီးတော့ဒီပြည်တွင်းပြည်ပဒီအဖွဲ့အစည်းတွေပေါ့လေအန်ယူဂျီအနေနဲ့ဗာများပြောလို့ပါလဲခင်ဗျာဒီတော်လိုင်းကြီးကိုယ်တိုင်ကပြည်သူလူထုရဲ့တော်လိုင်းကြီးလည်းဖြစ်တယ်။အဲ့တော့ကျတော့ကျွန်တော်တို့တွေကသူတို့ဖြစ်စီချင်တာတွေဖြစ်နိုင်ရမယ့်ဟာတွေဖြစ်တဲ့နေဟာတွေကျွန်တော်ဝိုင်းပြီးတော့အကောင်းဆုံးနည်းလမ်းတွေရှာပြီးကြိုးစားရတာဖြစ်ပြီးတော့တကယ်အင်အားဒီပြည်သူလူထုရဲ့အင်အားပါပြည်သူလူထုဆိုတာကျွန်မပြည်တွင်းကပြည်သူလူထုတင်မကောက်ဘူး။တိုင်းနိုင်ငံလုံးကတကဘာလုံးမှာကြီးတဲ့ကျွန်မတိုင်းနိုင်ငံနဲ့အတိုင်းအတာတွေပါတဲ့သူတွေသူတို့ကိုချစ်ခင်မြတ်လို့ဒီတိုင်းနိုင်ငံဒီမြေတွေကိုချစ်ခင်တဲ့လူအားလုံးဝိုင်းကြိုးစားကြလို့ဒီလောက်ဒီတို့တဲ့မှုတွေပြလာတယ်တခါဦးနာပညာရှင်တွေဖြစ်တဲ့ဖွဲ့စည်းတွေပေါ့လေသူတို့တွေကလည်းညီမျိုးနဲ့သူတို့ကကမ္ဘာမှာရှိခဲ့တဲ့ထုံးလန်းစင်လာတွေသူတို့ရဲ့ NGO တွေ CSO တွေရဲ့လုပ်ငန်းစင်လာတွေကိုသူကပို့တက်ကြတဲ့ခါကျအဲ့တိုင်းလဲသူတို့ညီမျိုးကြိုးစားကြတယ်ကမ်ပိန်းပေါင်းများစွာလုပ်ကြတော့ခါကျတော့အဲရောအောင်မြင်မှုတွေဖြစ်လာတယ်ဆက်ပြီးတော့လည်းကျွန်တော်တို့ကဒီလောက်နဲ့ရထားလို့တော့မရဘူးဆက်လဲကြိုးစားအောင်ပဲပြည်သူတွေကိုလည်းအများကြီးဒီလိုလုပ်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သူရဲ့အာမန်ကအမှန်တမ်းမှယုံကြည်ဖို့လည်းကောင်းပါတယ်ကျွန်တော်တို့အောင်မြင်အောင်တိုက်နိုင်မယ်လို့လည်းယုံကြည်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးအများကြီးတင်ပါတယ်ခုလိုဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်